မင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့ Taiwan Computer Hardware Network Training and Solution Center မှာကျေးဇူးပါတယ်ကျွန်တော်နာမည်ကျော်စိုးဦးပါကျွန်တော်တို့ဒီနေ့ Lesson 4.10 အနေနဲ့ Microsoft Word 10မှာရှိတဲ့ File Type အကြောင်းလေးကိုကျွန်တော်တို့ရှင်းပြပါမယ်ကျွန်တော်တို့ဒီသင်ခန်းစာမှာဘာတွေပါဝင်လဲဘာတွေပါဝင်ပြီးတော့ပြောပြရမယ်ဆိုရင် Microsoft Word File ထဲမှာကျွန်တော်တို့စာတွေကိုပြန်ပြင်လို့မရအောင်လုပ်တဲ့နေ Microsoft Word File ကိုကျွန်တော်တို့အလွယ်တကူဖွင့်လို့မရအောင်လို့ Password ခံတဲ့နေဆိုတော့ပထမက Microsoft Word File နဲ့စာတွေကိုလည်းတကူပြန်ပြင်လို့မရအောင်လုပ်တဲ့နေရာဘယ်လိုလဲဆိုတော့ကျွန်တော်တို့ပုံမှန်တိုင်းဆိုရင် Microsoft Word နဲ့ရေးထားတဲ့စာတွေကိုကျွန်တော်တို့ဖြတ်လို့ရတယ်ပြင်လို့ရတယ်ဘောနော်ဒီလိုမျိုးပြန်ပြင်လို့မရအောင်ကျွန်တော်တို့လုပ်ထားမယ်အဲလုပ်ထားမယ်နောက်တစ်ခုကျွန်တော် Microsoft Word File တစ်ခုခုကျွန်တော်ရေးထားတဲ့ File တစ်ခုခု Word File တစ်ခုခုကို double click ခောက်တဲ့ခါမှာတမ်းပြီးမပွင့်ပဲနဲ့ password ခံလာတာဘောနော်ဘာတမ်းမပွင့်ဘူး password လာတောင်းတယ်ဘောနော်အဲတော့ password တောင်းရင်တော့ password မှန်မှာပွင့်တယ်နီးနောက်ကျွန်တော်တို့auto save တာပေါ့ကျွန်တော်တက်မှတ်ထားတဲ့အချိန်ရောက်တဲ့1မိနစ်2မိနစ်ပေါ့နော်အော်1မိနစ်ရောက်တဲ့ auto save မယ်2မိနစ်ရောက်တဲ့ auto save မယ်နော်ဟုတ်ပြီနော်ဆိုတော့အဲဒီတက်မှတ်ထားတဲ့အချိန်ရောက်တာနဲ့ auto save တယ်နီးနောက်တစ်ခုကျွန်တော် Microsoft Word file ကနေပြီးတော့ Word file ကနေပြီးတော့ PDF file ကိုကြောင်းလိုက်နီးနော်စသည်အကြောင်းအရာများကိုကျွန်တော်ရဲ့ဒီ Microsoft ကျွန်တော်ဒီသင်ခန်းစာမှာသင်ရမှာဖြစ်ပါတယ်ကျွန်တော်ရဲ့ဒီ file တက်မှာသင်ရမှာဖြစ်ပါတယ် okay အခုကျွန်တော်တို့ Word file ကိုကျွန်တော်ဖွင့်လာပါတယ်စိတ်မဲ Just on okay ခုဆိုရင်ကျွန်တော် desktop ပေါ်မှာကျွန်တော်ရဲ့ခုနက Word file တစ်ခုကျွန်တော်ရှိပါတယ် i file ကိုကျွန်တော် Word file ကိုကျွန်တော် double click ခောက်ပြီးဖွင့်လိုက်ပါတယ်အဲ့ဒါတခုဖွင့်သွားပါတယ်ဟုတ်ပြီနော်။ Okay ဒီချိန်မှာကျွန်တော်ဒီရက်စာတွေကိုကျွန်တော်ပြင်ပါမယ်။ပြင်မယ်ဆိုဖြတ်တယ်ပေါ့နော်။ဖြတ်တယ်။အဲရှိပြီးသားစာတွေကိုကျွန်တော်ဖြတ်မယ်။အစ်စ်ထည့်ရေးမယ ဆိုတော့အခုဆိုရင်အစ်စ်လေးရေးလို့ရတယ်ကျွန်တော်တို့ရှိပြီးသားဟိုလည်းဖြတ်လို့ရတယ်ဒါဆိုရင်ကျွန်တော်တို့ဒီထဲမှာကျွန်တော်တို့ပြင်လို့ရတယ်လို့ပြောတာပေါ့နော်ဆိုတော့ဒီအခုဒီထဲမှာရေးထားတဲ့စာရုပ်ကျွန်တော်မပြင်ချင်ဘူးအဲ့ဒါဆိုရင်ကျွန်တော်ဘယ်လိုလုပ်လို့ရလဲဆိုရင်ဒီနေ့ပြောမယ် file တက်ထဲကိုသွားပြီးရင် info ပြီးရင်ဒီဘက်က product document ကိုဖြန့်ချလိုက်ပြီးရင် restrict edition ကိုနှိပ်လိုက် okay နော်ပြန်ကျွန်တော်တို့ဒီညမှာခုနကဆိုရင်ဒီလိုလေးအမှန်ကျင်းမအောင် along only this type or edition those doc in this document ကိုအမှန်ကျင်း online ဘာလို့လဲဆိုရင် read only ပေးထားလိုက် sorry read only ပေးလိုက်ပြီးရင် yes start enforcing protection ဆိုပြီးတော့ရေးလိုက် okay ဒီမှာကျွန်တော်ဘာလို့အောင်လဲ password ထည့်ရပါမယ်password ထည့်တဲ့ခါမှာကျွန်တော်တို့ password policy နဲ့ညီအောင်ထည့်ရပါမယ်။ Okay ယူလို့ကျွန်တော် password policy ကိုကျွန်တော်ရင်ရှင်းပြပါမယ်။ password policy တော့ဘာလဲဆိုရင်ကျွန်တော်တို့ရဲ့ဒီ password policy နဲ့ညီတဲ့ password မှာလာရင် strong password ဖြစ်ပါမယ်ဟုတ်ပြီနော်အဲ့တော့ password policy password policy password policy နဲ့ညီအဲ့ password ကဘာဖြစ်လဲဆိုရင် strong password ဖြစ်ပါတယ်ဟုတ်ပြီနော်ဒါဆိုရင် password policy နဲ့ညီအောင်လို့ဘာပေးပါမလဲအမှတ်တချက်အနေနဲ့ capital letter လို့ခေါ်တဲ့အကြီးစလုံးကြီးတွေပါမယ်အမှတ်တချက်အနေနဲ့ small letter လို့ခေါ်တဲ့စလုံးအသေးလေးတွေပါမယ်နံပါတ်3ချက်နေနဲ့နံပါတ်တွေပါမယ်မန်4ချက်နေနဲ့စပ
special character လို့ခေါ်တဲ့ inclination နဲ့ app တွေ have sign တွေပါမယ်မန်ကန်းချက်နေနဲ့ password ရဲ့အရှိရာအနည်းဆုံးခုနှလုံးရှိရမယ်ဆိုရယ်ကန်စီမင်းရှိပါတယ်အဲ့တော့ဒီချက်ငါတက်နေညီရဲ့မှားလာလဲ password policy နဲ့ညီပါတယ် password policy နဲ့ညီမှားတာညီတဲ့တကြောင်မလို့ဒီ password ဒီ strong password ဖြစ်တယ် strong password ဖြစ်တဲ့ကြောင်မလွယ်တကူကျွန်တော်တို့မဝင်နိုင်ဘူးပေါ့နော်ဒါ strong password ဖြစ်တယ်ပေါ့ဆိုတော့ဥပမာနဲ့ကျွန်တော်တို့တစ်ခုပေးကြည့်အောင်နော် k y a o ကျွန်တော် app လို့ပေးလိုက်မယ် w j o s o e ဆို j o s o o u j o s o u2020 okay ဒီမှာအရှိကဘယ်နှလုံးရှိလဲဆိုရင် 1 2 3 4 5 6 9 10 11 12 13 13လုံးရှိရဲ့အကြီးတွေပါလားဆိုရင်ကစလုံးကြီးတွေပါတယ်အသေးတွေပါလားဆိုရင်ပါတယ်နံပါတ်ပါလားဆိုရင်နံပါတ်တွေလည်းပါတယ် special character ပါလားဆိုရင် special character လည်းပါတယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီ password က password policy နဲ့ညီတဲ့ password တစ်ခုဖြစ်ပါတယ် okay နော်ဟုတ်ပြီအဲ့တော့ password ပေးတဲ့အခါမှာကျွန်တော်တို့ရဲ့ဒီခုလိုမျိုးအလွယ်တကူခံမှန်းလို့ရတဲ့ password မပေးသင့်ပါဘူးเนาะကျွန်တော်ကတော့ဒီအလွယ်တကူကျွန်တော်ကတော့မြင်တာထင်အောင်ရှိအောင်ရေးပြလိုက်တာပါเนาะကိုယ့်ရဲ့နာမည်ကိုယ့်ရဲ့မွေးနေ့ကိုယ့်ရဲ့မှတ်ပုံနဲ့နံပါတ်ဟုတ်ပြီเนาะစသည်ကိုယ်နဲ့သက်ဆိုင်တဲ့အကြောင်းအရာတွေနဲ့ပတ်သက်ပြီးတော့ဒီ password မပေးသင့်ပါဘူးဟုတ်ပြီเนาะ okay ကျွန်တော်တို့ခုနကဝါနေရာကိုပြန်သွားအောင် yes test and christian password ပေးမယ်ခုနကဝါပေးတဲ့ password ပဲကျွန်တော်ရရမယ်เนาะkyfwjsoeso2020 okay ဟုတ်ပြီ py ဆိုရင်ကျွန်တော်တို့စမ်းကြည့်ပါဆက်လက်မှတ်တယ် pass page နှိပ်တယ်မပြတ်သွားတာဘူးဟုတ်ပြီနော်ပြေးလိုက်မယ်စေးလိုက်မယ် okay word file လေးကျွန်တော်တို့ဖွင့်တယ်ဖွင့်သွားတယ်ထဲရစာကိုကျွန်တော်ပြင်ခြင်းတယ်ဆက်လက်တော့မှတ်ဆက်လက်မှတ်တယ်ဖြတ်တယ်ဖြတ်လို့မရတော့ဘူး okay နော်ဟုတ်ပြီနော်ဒါဒီဇာတ်တော်ဒီထဲရကျွန်တော်ရဲ့စာတွေကိုဘာလို့လို့မရလဲဆိုရင်ပြင်လို့မရတော့ right click နော် delete ဆိုတဲ့ဟာတော့မပါတော့ဘူးနော်okay အဲ့တော့အကြေးဒီဟာကိုပြန်ဖြတ်ချင်တယ်ဆိုရင် stop protection ကိုပြန်သွားလိုက်ပါခုနကမှကျွန်တော်တို့ရိုက်ထားတဲ့ password ကိုပြန်ပေးလိုက်ပါ00 00 2020 okay password မှားသွားလေ kyfwjsoeso2020 okayဟုတ်ပြီ password မှန်သွားပြီပြင်လို့ရသွားပါပြီဟုတ်ပြီနော်အဲ့ဆိုတော့ password မှန်မှန်ပဲနဲ့လုပ်လို့မရဘူး password မသိပဲနဲ့အထက်အစာတွေကိုကျွန်တော်တို့ပြင်လို့မရပါဘူးနော် okay ပြင်ပိတ်မယ် save လိုက်မယ်ပြန်ဖွင့်လိုက်ပါအဲ့ကျွန်တော် password လည်းပြည့်တက်သွားပြီအဲအထက်အစာတွေကိုပြင်လို့မရအောင်လည်းလုပ်ဆက်သွားပြီပြီးတော့အဲ့ game မှာပြင်လို့မရတော့ဒီတိုင်းမထားတော့ဘဲနဲ့ကျွန်တော်တို့ပြန်ပြီးတော့ upgrade လဲပြန် restrict ပေါ့ restrict တော့ပိတ်တာပေါ့နော်ပိတ်တက်သွားပြီပြီးရင်ပြန်လဲဖွင့်တော့တယ် okay နော်ဆိုတော့ဒီနေရာမှာကျွန်တော်က define ကိုဖွင့်လိုက်တိုင်းဖွင့်လိုက်တိုင်းအလွယ်တကူပွင့်ပြီးတော့ဝင်သွားတယ်နောက်တစ်ခုကျွန်တော်ထပ်ပြီးတော့ပြောပြမယ်နော်ဆိုတော့အလွယ်တကူပွင့်ဝင်သွားတယ်ကျွန်တော်အလွယ်တကူမဝင်ချင်ဘူးရ define နဲ့ဟိုအဲ့တော့ဘာလုပ်ထားမလဲ password ခံထားမယ်ဟုတ်ပြီနော်အဲ့တော့ဘယ်လိုလဲဆိုရင်အဲဒီ file နဲ့ကိုသွားလိုက် file text ကိုသွားလိုက် info ထဲမှာပဲ root dash document နဲ့ကိုပြန်သွားencrypt with password ခုနကလုတ်ခဲ့တာ restricted edition ကိုလုတ်ခဲ့တာเนาะအခုက encrypt with password password ဖြစ် encrypt က encryption လုတ်တာပါတယ်เนาะ what အော် password ပေးလိုက်မယ် ky ခုနကတိုင်းမယ် kyfwjsoeso2020 okay နောက်တစ်ခါ re-enter ဆိုပြီးတော့အဲခုန password ကိုပြန်ရခိုင်းတယ် kyfwjsoeso2020
password is not identical. Password ကမှန်မှန်ဦးရဲ့ဗျ။ Okay. မှန်မှန်ရရဲ့ဘာမှဖြစ်ဘူးအသစ်ပြန်ပေးနိုင်မယ်။Okay, K Y W J S O E S O 2020. Okay, ဒီမှာအနေအောင်လေးပေါ်ပါပြီ။ဟုတ်ပြီနော်။ဆိုတော့ပြီးရင်ကျွန်တော်တို့ပိတ်လိုက်မယ်။ကျွန်တော်တို့လိုတဲ့ setting တွေကိုစိတ်မှလားဆိုတော့စိတ်ရမယ်။မစိတ်ရင်ကျွန်တော်တို့လိုတာတွေကအလုံးမှမဟုတ်ဘူးနော်။စိတ်လိုက်ပြီ။ Where? ဟောဒီရောက်။ဝင်ကြည့်အောင်ပါလာတော့ဆိုရင် password လာတော့ ਨੇ password အမှားရရလာမယ်ဝင်လို့မရအောင် password မသိဘဲနဲ့ဒီ file ကိုကျွန်တော်တို့ access လုပ်လို့မရအောင်ဝင်လို့မရအောင် okay နော်အဲ့ဆိုတော့ကျွန်တော်တို့ဒီ file ကိုဒီ word file ကို access လုပ်လို့ရအောင်လို့ကျွန်တော်တို့ဗာတိရမယ်ဆိုရင် password တိရမယ်အဲ့တော့အမှန်နဲ့ password ရရအောင်နော်โอเค password မှန်သွားပြီနော်အဲ့ password မှန်သွားပြီဆိုရင်ကျွန်တော်တို့ပြန်ပြီးတော့အဲဂိမ်းမှာတရားကို password နဲ့မထားနိုင်ဘူးဆိုရင် default အတိုင်းပြန်ထားနိုင်တယ်ဆိုရင် encrypted password ကိုပြန်သွား find that info product document encrypted password ကိုပြန်သွားပြီးရင်ရှိသမျှ password တွေအကုန်လုံးဖြတ်ပြစ်လိုက် okay ပေးလိုက်ပါပြီးရင်ပိတ်မယ်ပိတ်တဲ့ခါမှာ save ပါအဲတော့ကျွန်တော်တို့ပြန်ဝင်မယ် okay ခုဆိုရင်ကျွန်တော်တို့ password လာပြီးတော့မတောင်းတော့ပါဘူးเนาะဟုတ်ပြီနောက်တစ်ခုအနေနဲ့ကျွန်တော်တို့auto save တာပေါ့နော် auto save တယ်10မိနစ်တခါတော့2မိနစ်တခါ auto save တယ်ပေါ့အဲဒီမှာအဲမိပြတ်သွားရဲ့ဆိုရင်တော့ auto save ထားတဲ့တောင်10မိနစ်တခါဒီကျွန်တော်တို့ရဲ့ကြောက်တခါကျရင် control s ကိုပြီးတော့တွားပြီးတော့ control s ကိုတွားနှိပ်ပြီးတော့ကျွန်တော် save ရတယ်အဲ့တော့အဲ့လိုမျိုးတွားပြီးတော့မနှိပ်ချင်ဘူးနော် control s ကိုတွားပြီးတော့မနှိပ်ချင်ဘူးကျွန်တော်အဲ့တော့ကျွန်တော်ဘာလုပ်လဲဆိုရင်ကျွန်တော်တို့အဲ auto save ထားမယ် work ကိုတုံးတဲ့ခါမှာကျွန်တော် auto save ထားမယ် work file တုံးတဲ့ခါမှာအဲ့တော့ဘယ်မှာလဲဆိုရင် file တက်ထဲက option ထဲကိုတွားလိုက်နော်option နဲ့မှာ save ဆိုတာရှိတယ် save မှာ all here ဒီမှာ save auto recovery information every 1 minute okay 1 minute မထားချင်2 minute 3 minute 4 minute အနည်းဆုံးတော့1 minute ထားပေးရအောင်ဟုတ်ပြီနော် okay ဒီနေရာမှာ auto save တာတော့ပြီးတော့လုပ်လို့ရတယ်ပြီး okay okay နောက်တစ်ခုအနေနဲ့ကျွန်တော်တို့ကအခု define ကိုကျွန်တော်ကလက်ရှိမြင်နေရတာကျွန်တော်ဘာနဲ့လုပ်နေရလဲဆိုရင်word file တောက်က extension doc နဲ့ကျွန်တော်တို့မြင်နေရတယ်အကယ်၍မှကျွန်တော်တို့ကဒီဟာကို word file အနေနဲ့မမြင်ချင်ဘူး pdf file ပြောင်းနေတယ်ဆိုရင်အဲ့ဒီအခုဒီ word file လေးကိုကျွန်တော်တို့အရင်ဆုံးဖွင့်လိုက်ပါပြီးရင်ကျွန်တော်တို့ file name ကိုသွား cf ထဲကိုသွား save app type ထဲကိုရွေးလိုက်ပြီးရင်ဒီမှာ pdf ကိုပြောင်းရွေးပေးလိုက်ပြီးရင် save ဆိုပြီးနှိပ်ပေးလိုက် automatic သူကဘာလုပ်လဲဆိုရင်ကျွန်တော်ရဲ့ word file ကို pdf file အနေနဲ့ပြောင်းသွားပါတယ်နော်ခဏဆောင်ပါ okay ဒီမှာ pdf file ရောက်လာပြီနော်အခုဒါ word file ကိုပိတ်လိုက်မယ် pdf file ဖွင့်လိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်တို့ဘာဖြစ်သွားပြီလဲဆိုရင် automatic pdf file ဖြစ်သွားပါပြီနော် word file ကို pdf file ပြောင်းအရင်တော့ဆိုကျွန်တော်တို့ web ကနေ pdf file ပြောင်းဖို့တက်ဆိုရင် do pdf ဆိုတဲ့ software တွေပါနေညာကြီးသုံးရတယ်ဒါပေမဲ့အခုကျွန်တော်တို့ windows 2010ကနောက်ပိုင်းဆက်ပြီးတော့ကျွန်တော်တို့သုံးစရာမလိုတော့ဘူးနော်ဒီတိုင်း cf ပါတော့ပြီးတော့တင်ရတယ် okay ဒီနေ့သင်ခန်းစာကကျွန်တော်တို့အဓိကတော့ကျွန်တော်ဘယ်သင်ခန်းအဓိကတော့ file type အကြောင်းကျွန်တော်ပြပြမှာဖြစ်ပါတယ်ဒါပေမဲ့ဒီ file type မှာကျွန်တော်တို့အသုံးဝင်မဲ့နော်အဲလူတိနေတဲ့အတုံးဝင်မှလူတိနေတဲ့ဟာလေးကျွန်တော်ရုံလုံးရှင်းပြပါရစေ။အခုကျွန်တော် find tag ကိုအသေးသေးထပ်ပြီးတော့ရှင်းပြပါမယ်။ဟုတ်ပြီ find tag find tag မှာ save ဆိုတာတော့ကျွန်တော်ပုံမှန် save လိုက်တာပဲ။ကိုသိင်းကျင်တဲ့နေရာမှာ save လိုက်တယ်။အဲ့တော့ဘယ်နား save ပါလဲဆိုရင် default ရ save လို့နှိပ်လိုက်ရင်ဒါသည်သူ့ရဲ့ automatic save တဲ့လမ်းကြောင်းဟုတ်ပြီနော်။အခုဆိုရင်ကျွန်တော်ဒီ file ဒီပုံမှန် save အောင်လဲဆိုရင်ဒီလမ်းကြောင်းပုံမှန် save ပါမယ်။ desktop ပုံမှန် save ပါမယ်။ဟုတ်ပြီနော်။ Okay ဟုတ်ပြီနော်။CF ကလည်းတော့ကျွန်တော်တို့ကအခုဆိုရင် desktop ပေါ်မှာမရှိဘူးတခြားတနေရာမှာသွားပြီးတော့တင်ကျင်တယ်ဥပမာ download ထဲမှာ document ထဲမှာလား download ထဲမှာလားဆိုပြီးတော့သွားပြီးတင်ကျင်တယ်အဲ့ကျွန်တော် document ထဲမှာကြည့်အောင်အခုဆိုရင်အရင်ဆုံးကျွန်တော်တို့ဝင်ကြည့်အောင်ကျွန်တော်ရဲ့ document ထဲမှာ
Last now don't modify lo thar ga nyan ni nga lai 54 ya modify lo thar de okay no long wa ti jai ko chan lo ba lo le ya so yin mien ya ba de ho bi no pe account ne wen na de so yin cricket ga like ga so de account ne wen na de okay da lo di server ye di website ye information ti ti ja lo do chi chin de so yin find tag de ga info de ma di chan lo phwin na de website information ti ja lo do chi lo ya de okay di happy birthday so de sa chan lo mne ya wa tin de ma ba de da so yin di info wa blaw de so yin create mne ya wa yesterday, I'm not getting an idea that create out on it. Let's modify our DNA. I'm not going to say let's modify out on it. Okay, no? Recent, I don't know, Majagi, the Mia don't know how to do it. Don't know, Dosha, you know, again, Benadi, I don't know, I don't know, you know, Matavi, Chido, Yare, you are a general at this, you are. The other template the other general offline printing that you may have a well, you know. Print out general print out any amount of money, print out any amount of the ink, go using a printer, a bear print out your money, being where you double auto money, the print token, me have a nominal bonama, hobby not being general print to your child, I was saying, you must have a general letter, siren, it had letter, matomana, a full zoe, a full bar, margin the member. Nero la blau la, macam itu mana main, kamu lo nero betul macam ni, kau wu sejajar itu malu jare, siapa tengen lah macam tu, tengen agak lebih cepat ni, pin kita jualan ni, tapi na, so dah di find itu macam tu, lalu jare, lalu lebih cepat ni, okay, anu jadi tu main na, now lesson ni macam tu, Microsoft, ejaan sebiji tu macam cepat ni.